ဂျာမနီနိုင်ငံ Friedrich Albert Stiftung အဖွဲ့ကချီးမူပြီးရွေးကောက်ပွဲမတိုင်မီမြန်မာပြည်ပေါ်ပြည်တွင်းကသဘောထားများကောင်းစဉ်တဲ့ဆွေးနွေးပွဲကိုအခုလ18ရက်နေ့မနက်10နာရီမှာဘာလင်မြို့မှာကျင်းပပြုလုပ်မှာပါဒီဆွေးနွေးပွဲမှာ International Development Enterprise မြန်မာမှဒေါက်တာခင်စောဝင်းနဲ့ Igram မှဒေါက်တာနေဝင်းမောင်တို့ရဲ့ဆွေးနွေးမဲ့အကြောင်းအရာနဲ့ပတ်သက်ပြီးတတိပုဂ္ဂလကိုယ်စားလှယ်လောင်းရှင်ဦးကကန့်ကွက်စာတစ်စောင်ကိုပြီးခဲ့တဲ့ဗုဒ္ဓဘူးနေ့ကထုတ်ပြန်ကြေညာခဲ့ပါတယ်ကျွန်တော်တို့အဲဒီ18ရက်နေ့ပြည်ဂျာမနီနိုင်ငံဘာလင်မြို့မှာသူတို့က round table discussion ပေါ့ဆိုပွဲဝိုင်းဆွေးနွေးပွဲတစ်ခုလုပ်ပြီးကြားတယ်အဲ့ဒီရဲ့ agenda ကိုကြည့်လိုက်တဲ့အခါကျတော့လေသူတို့ပြောမယ့်တချို့အကြောင်းအရာတွေကပမာဒီ democratic အပိုင်းဝိုင်းထဲမှာတရားကိုတရားနည်းနည်းစိတ်ဝမ်းကွဲပြားပြီးတော့ညီညွတ်မှုပြတ်သက်ပြတ်ပြားအစီအစဉ်ကိစ္စမျိုးတွေပါနေတာတွေ့ရတယ်ဆိုတော့အဲ့ဒီဟာမျိုးကိုကျွန်တော်ကမလုပ်ဘူးပေါ့လေ။ဆိုတော့ဆက်ပြီးတော့ဒါမျိုးလုပ်တာကိုလည်းကျွန်တော်ကမကြိုက်ဘူးဆိုတဲ့အကြောင်းရှုံ့ချတာကျွန်တော်အဲ့ဒါကိုသိချင်တဲ့သူ။ဘာလင်မြို့မှာကျင်းပမဲ့ဆွေးနွေးပွဲကိုကန့်ကွက်ရှုံ့ချရတဲ့အကြောင်းရင်းကိုလည်းဆက်လက်ရှင်းပြခဲ့ပါတယ်။အခုသူတို့ကဆွေးနွေးမဲ့အကြောင်းအရာတွေမှာ NLD ကနေပြီးတော့ဒီနိုင်ငံရေးလောကအပြီးတော့ပျောက်ကွယ်သွားပြီးတော့ဒီလီဟာနေကြီးဖြစ်သွားမယ်เนาะအလားအလာရှိတယ်အဲ့လီဟာနေကြီးတဲ့မှာဘသူကဝင်ပြီးတော့ NDF ကဝင်လာပြီးတော့ Centerpiece of the Democratic Movement ဖြစ်မှာမဖြစ်ဘူးလားဒီလိုဟာမျိုးက NLD ပြတ်သွားမှာ NLD ပျောက်ကွယ်သွားမှာနောက်တစ်ခုကဝင်ရတယ်ဆိုတာမျိုးသူကအားပေးပြီးတော့ဒီဆောင်ပြီးပြီးဆွေးနွေးတဲ့သဘောရှိတယ်လေတကယ်တော့အဲ့လိုမဖြစ်တင်မဲ့လေကို့အချင်းချင်းပဲပေါ့။အပေါ်ကင်တီဖြစ်စေမတင်ဘူးဖြစ်စေပါတီဖြစ်စေမပါတီဖြစ်စေဒီဘသူနဲ့ဖြစ်ဖြစ်ကျွန်တော်တို့ကညီညီနိုင်နိုင်ဆွဆွနေနေနဲ့လုပ်တင်တယ်လို့ကျွန်တော်တို့ကထင်တယ်လေ။အဲ့လိုအားပေးခြင်းလို့ဒီလိုအချက်လက်တွေကိုကျွန်တော်ကမကြိုက်ကြောင်းပေါ့လေ။စန့်ကျင်ကြောင်းရှုံချကြောင်းကျွန်တော်တို့ဆွေးနွေးပွဲစီစဉ်သူတွေသိရှိနိုင်ဖို့ကန့်ကွက်တဲ့စာဆောင်ကိုအင်တာနက်ကတစ်ဆင့်ဖြန့်ချိမဲ့အကြောင်းကိုလည်းပြောကြားခဲ့ပါတယ်ခင်ဗျာ။အင်တာနက်ပေါ်မှာတော့သူများတွေဖတ်ရှုနိုင်အောင်တော့ကျွန်တော်တို့တင်ထားမှာပေါ့နော်ဒီဟာတွေကိုလည်းသူတို့ကိုယ်တိုင်လည်းပါမဲ့လူတွေလည်းဖတ်စေခြင်းတယ်အဲ့တော့ဒီကြီးမှုကျင်းပမဲ့လူတွေလည်းဖတ်စေခြင်းတယ်လေသူတို့ဖတ်ပြီးတော့ဒီလိုကျွန်တော်တို့တကယ်ပါဝင်လှူရှားနေရတဲ့လူတွေရဲ့အခက်အခဲတွေကိုသူတို့သိရှိနားလည်မယ်ဆိုလို့ရှိရင်သူတို့ကိုချင်းစာပြီးတော့ဒီဟာတွေရဲ့အစည်းအဝေးရဲ့အဂျင်ဒါတွေဟုတ်လားရည်ရွယ်ချက်တွေကိုသူတို့ပြောင်းလို့ရကျွန်တော်တို့ကတအားတော့သူတို့ကိုအချိန်မီသူတို့ပြုပြင်ကြောင်းလဲခြင်းလို့ရှိရင်ပြုပြင်ကြောင်းလဲနိုင်အောင်လို့ကျွန်တော်တို့ကကြိုတင်ပြီးတော့ထုတ်ပြန်လိုက်